Tomiro Super Pupo, Super Kiko, Tazazo. Super K, Tomiro, yes, Super K. Tomiro Super Pupo, Super Kiko, Tazazo. အနာရှင်စနစ်ကိုတိုက်ဖို့ဆိုရင်ဒီမိုကရက်တစ်ဘက်တော်သားတွေစုပေါင်းရင်အတိဆောက်ဖို့လိုတယ်လို့လူ့ဘောင်တဲ့ဒီမိုကရက်တစ်ပါတီကိုစားပြုဗပေးရမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်မဲ့ဤတင်စာမောင်ကပြောလိုက်ပါတယ်တစုတစ်ဖွဲ့တွေနဲ့တွားလို့မရဘူးလို့လည်းမဲ့ဤတင်စာမောင်ကပြောခဲ့တာပါအဲဒီအနာရှင်စနစ်ကိုတိုက်ဖို့ဆိုရင်ကျွန်တော်တို့ဘက်ကဒီတဟုတ်တယောက်တည်းတစုတ
ဖြစ်ပတ်တော်တာမဟုတ်တဲ့လူတွေနဲ့ပဲကျွန်တော်တို့စစ်ပောင်းအင်အားတိဆောက်ကြမလားဆိုတဲ့အခါမှာကျွန်တော်အသက်နိုင်ဆုံးခြံပေးချင်တာကတော့ဒီကျွန်တော်တို့ဒီမိုကရက်တစ်ဘက်တော်သားတွေနဲ့ပဲဒီစစ်ပောင်းအင်အားတိဆောက်ခိုင်းစေချင်တယ်ပေါ့နော်ဆိုတော့ဒီခဏကပြောသလိုကျွန်တော်တို့ဒီမြန်မာနိုင်ငံတည်းမှာအနာရှင်ကိုတိုက်ခိုက်ကြတဲ့ပါတီတွေအများကြီးရှိတယ်ဒါပေမဲ့အကြောင်းမျိုးမျိုးကြောင့်ပေါ့နော်ကျွန်တော်တို့နိုင်ငံကသတင်းအမှောင်ချခန့်ထိုင်ချထားခံရတာကြီးလည်းပါတယ်။နောက်နိုင်ငံရေးခက်ဆက်ပြက်တာကြီးလည်းပါတယ်ပေါ့နော်။ဆိုတော့ဒီအကြောင်းရင်းအမျိုးမျိုးကြောင့်မို့လို့လက်ရှိအခြေအနေမှာဒီပါတီတွေနဲ့လူထုနဲ့ရင်းနှီးကြောင်းဝင်မှုရှိမလဲဘူး။ရှိမလဲဘူး။ဒါပေမဲ့တခြားလူလုံးခဲ့ကြတဲ့လူတွေဖြစ်တဲ့အတွက်ဒီလိုလူတွေနဲ့လက်သွဲဆောင်ရွက်ပြီးတော့မှလက်ရှိရှိနေတဲ့နိုင်ငံရေးအခင်းအကျင်းတွေကိုကြောမယ်ဆိုရင်တော့ဒါအကောင်းဆုံးပေါ့နော်။နိုင်ငံရေးအနာဂတ်အတွက်အနာရပါတီတခုတွေကဆောင်ရွက်လို့မရပဲကျန်တဲ့ဒီမိုကရက်တစ်ဘက်တော်သားတွေပါတီငယ်တွေတိုင်းသားပါတီတွေကိုပါဆွဲခေါ်ဖို့လိုတယ်လို့လည်းဆိုပါတယ်။ရွေးကောက်ပွဲမှာရွေးကောက်တင်မြောက်ခံရရင်လူနည်းစုအခွင့်အရေးလူမှုဘူလုံရေးလူမှုတရားမျှတမှုတွေအတွက်အဓိကဆောင်ရွက်မယ်လို့လည်းမဲဤတင်စာမောင်ကပြောပါတယ်။မဲဤတင်စာမောင်ကဗ.က.သအဖ ကနေနိုင်ငံရေးလှုပ်ရှားမှုတွေမှာတက်ကြွလှုပ်ရှားသူတဦးဖြစ်ပါဝင်ခဲ့သူလည်းဖြစ်ပါတယ်။